Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့ August 4ရက်နေ့လေခင်းမှာကတော့ဘောမရွက်ကွက်ကဘာအကြီးကြီးပြက်နေတဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့မြင်တဲ့အတိုင်းပဲရမခကြဆုံးပြီးနောက်ပိုင်းမှာဘောမရွက်ကွက်မှာတော်တော်ကြီးကိုကဘာပြက်နေတယ်တွေ့ရပါတယ်เนาะအဲ့တော့ကျွန်တော်တို့နောက်ဆုံးမှာတော့ကျွန်တော်ချုံမျိုးမင်းကပေါ့เนาะဒီရမခကြဆုံးခြင်းနဲ့ပတ်သက်ပြီးတော့ဝန်ခံထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာဒီမပူတူရဲ့ဗီဒီယိုပေါ့နော်ကြိတ်မနိုင်ခဲမရဖြစ်နေတယ်ပေါ့နော်ရမခိုင်ပါပါဆိုတော့အဲ့ဒီဗီဒီယိုဖိုင်ရဲ့အရှိဆုံးမှာတော့ဒီဘောမတွေပေါ့နော်ကျော်မျိုးမင်းတို့ကျော်စိုးတို့ဇော်ဘိုးဟင်းတို့ပေါ့နော်ဒီပောက်ကူတော်တို့ကိုဒီဂရုံးတွေကပြောရခက်တယ်ဆိုပြီးပြောတဲ့ပုံမှာတော်တော်ကြီးကိုပောက်ကွဲပြီးတော့ပေါ့နော်ပြန်ပြောထားတဲ့ပောက်ကူတော်ရဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်နော်အဲ့တော့ဒီမှာဘောမအချင်းချင်းပြန်ကြိုက်ကြတယ်ဟာပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီပောက်ကူတော်ရဲ့ပြန်ကြိုက်ထားတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့ချက်တော့ကြည့်လာအောင်နော်ဘယ်သူတွေကိုဘယ်လိုကြိုက်ထားလဲဆိုတာဒီကောင်လူငန်းသွားဘာကျူးမှာတူလွတ်နေတာတွေဟာကျွန်တော်ရုပ်တော့ပါပဲဒီဒီကျော်မျိုးမင်းတို့နောင်တော်လေးတို့ဟိုကျော်စိုးကိုတို့တက္ကသိုလ်ဘိုးဟင်းတို့ဟာမဟုတ်ကဟုတ်ပါတရင်းတွေကျုပ်တို့တွေကပဲမဟုတ်ကဟုတ်ပါတရင်းတွေလွတ်နေပြီးလူတွေကိုဘာညာဖြစ်အောင်လို့လုပ်နေရဒီကောင်တရုတ်တွင်းတော့ဆန့်နေတော့တူလာရလမ်းကိုတစ်ချာကြည့်ပြောပြီဦးစင်းကတော့အပြင်မှာမတွေ့သေးလို့သူကသူ့ဟိုအဲ့လိုပေါ့ဗျာကျုပ်တို့ကတက္ကသိုလ်ဘိုးဟင်းချင်းချော်တုံးကလည်းသူကြက်ကိုင်းသူတို့ဒီတဲ့ကောင်စီကနေသူကအမေမမက်ဆေ့တွေပါပြီကျွန်တော်တို့ဒီလိုဒီလိုရေးယူလို့ရွာပေါ့နော်ဒေါက်တာကိုကျွန်တော်တို့ဒီလိုချင်းချောက်တဲ့သူတွေဘယ်လိုရေးယူလို့ကိုထိလျောက်ကြီးကဘယ်လိုရေးယူလို့ရရလဲဆိုတာတော့လုံးလိုက်သေးတာနော်လုံးလိုက်သေးတာတည်နေမှာသူတို့ကတည်နေမှာတွေပြောစမ်းမှာဒီချိန်မှာအထက်ကလူကြီးတွေအချို့မတိကြတယ်အများကြီးရှေ့တိအောင်တင်ပြသမ်းမှာအောက်ခြေရအရာအလုံးကိုလူကြီးတွေတိတယ်လို့မထင်နဲ့မသိဘူးလူကြီးတွေမသိဘူးတိအောင်တင်ပြဒါတော့ရမခတိုင်းကြီးတော့လူကြီးတွေကာချုပ်ကြီးလက်တီမှာပဲဒုချုပ်ကြီးလက်တီမှာပဲအကုန်သိနေပြီသိတယ်လှုပ်တာမလှုပ်တာသူတို့ပဲဒါမှမဟုတ်ဦးစင်းတို့ကတမတော်နဲ့ပေါ့ခွတော်တဘာလဲကြံနေလေတမတော်ဘက်ကပေါ့ခွတော်ရက်တီအောင်ပါပဲဘာကြိုက်သွားပြီကြိုက်သွားပြီအစ်စကားကြိုက်သွားပြီနော်ပေါ့ခွတော်လဲတော့မကြတော့ပါဘူးနော်ဖြစ်လို့ဒီတိုင်းမြေမှာတမတော်မရှင်ဒိတ်ချက်အခါတရာဆိုးမယ်တမတော်ရှိမှာပေါ့ဒီတမတော်ထက်လူတွေပဲမရှိမှာနော်တမတော်ကတော့ရှိအောင်မှာဘာတမတော်ဖြစ်မယ်ဆိုတော့အာဒီပေါ့နော်ခု PDF တက်မတော်တွေရောက်လာလိမ့်မယ်နော်ဘပူနဲ့တက်မတော်တွေရှိလိမ့်မယ်တအတိုင်းကြီးကဒီချက်စုတ်မြတ်လတ်သွားအောင်တက်မတော်မရှင်ဖြစ်အောင်ပါဒီတက်မတော်ရှိလို့ဖြစ်နေတာတက်မတော်ထဲကလူတွေရှိလို့ဖြစ်နေတာပေါ့နော်အဲ့ထဲကလူတွေဖယ်ထုတ်ပြီးရင်ဒီတက်မတော်ကိုဒီအစ်စ်ပြန်လဲဖွဲ့စည်းမဲ့ထဲမှာလောက်လောက်ဆောင်မဲ့အရာတွေလည်းအများကြီးစနေကြပါပေါ့ကောအရင်မစွရင်ပါလေနော်ကိုတက်ကိုပဲစွရင်လိုက်ပါတက်တက်မတော်မရှင်ဘသူအုတ်ချုပ်ပါလဲဘသူကိုင်းပါလဲဒီတိုင်းမျိုးဘလူချဲလဲမှာအဲ့ဂျင်းတွေကယူသွားပြီတခြားဂျင်းပြန်ထည့်ပါအောင်တိုင်းမျိုးလုံးဒီထက်လက်နဲ့ဒီဝဲဝေါ်လုံးပြောမင်းလဲဖို့ငါလဲဖို့ကိမင်းလဲဖို့ကိငါလဲဖို့မင်းလဲဖို့ဒါပဲဖြစ်ကြမယ်ဗီဒီယိုကလည်းဗီဒီယိုလည်းဗီဒီယိုချင်းချင်းပွဲမှာချင်းချင်းကွဲနေအဲ့လိုမဖြစ်ချင်းစကားလည်းလက်၃ချောင်းဘာမှမပေးဘာမှမရှိခင်ကလေးလက်၃ချောင်းထောင်ကလေးအားလုံးကနားထောင်နိုင်ပြီးသွားပြီလေနော်အဲ့တော့ကတော့ဖျဲချောက်ခဲ့ပြီးတော့နော်လူတွေကတော့ရစရာမရှိအောင်นี่โอ้ลูกขอทัวร์เลยพี่อัตมาป่าเราเปลี่ยนปุ๊ดเลยหาမျိုးดิบะดูซะลุกขึ้นอ่ะเลยไอ้တော့เล่นแน่กูเล่นแน่จีนเล่นแน่จีนมั้ยผีชินรู้ยามเลยสุดาพี่ตัวละขันมีมาเล่นแน่ไก่จ้ะเนาะปอกกูรอสุดเปียวเลยอ่ะไอ้มากระชินเนี่ยชันเนี่ยชันเนี่ยโบโหเนี่ยปะหลองเนี่ยโหอ่ะเนี่ยยะไข่เนี่ยไอ้ชินเนี่ยยะไข่ผิดจ๋ามั้ยผิดจ๋ามั้ยอกลงเตยกုံจ๋ามาอกลงดีแท้มากอคาเตียซูไล่เลยอ่ะนี่นูซินซ่าล่ะเลยเนาะดาวปิวดิติจินมาติအဲ့တော့ဦးစင်းတို့တမ်းမတော်ကိုထောက်ခံတယ်ဆိုတာပဲဒါပဲဟုတ်တယ်ဆိုတော့လည်းပရိအိမှုနယ်တန်းမှာပဲအဲ့အဘဆဲကိုနမှာဗရက်တွေတို့ဒါပဲအဲ့အဘဆဲကိုညာတရုတ်ပိုင်ကြီးအနယ်ဒီဆိုရလဲဆိုဆန္ဒတွေပြကြလို့ထောင်ကြတဲ့သူတွေအများကြီးပဲဦးစင်းတို့ကိုယ်တိုင်အဲ့နေရာသွားပြီးမှဒီရှင်းမှာတမ်းမတော်လားတွေထောက်ပံ့အမှန်မတူပတ္တဆာတွေကိုထောက်ပံ့အမှန်မတူကုညီရပဲမတူအော်သူတို့တွေရှစ်ထွက်တိုင်နေရဘာညာအပြည့်ရစကားပြောမှမတူရတဲ့မြောင်ဝေကိုလုံးထူးထူးထက်ထက်တာလက်ခုချင်းချကြလို့ရတယ်ဟာဒီမြေကွက်ကြီးကဘဲဘူမှုတွေဟာဒီဟာကြီးကဘလူတွေစားတယ်ဟာဒီကစီယိုဘလောက်ပေးရတယ်ဟာဒီကအကုန်လုံးစာအုပ်တွေတကုန်ရှိပြီးသားစက်မှုတွေမှာမြေမှန်တယ်များအကုန်လုံးနေရဘလူတွေနဲ့ပတ်သက်တယ်ဆိုတာအကုန်တည်ပြီးသား40ခုလမ်းလမ်းမရုံမှာကြောက်ဘလူခွာမကြည့်ရအကုန်လုံးတည်ပြီးသားဒါတွေကိုရိုက်ကြပါတော့ကဲဒါကတော့ပေါက်ကူရဲ့ဗီဒီယိုဖြစ်ပါရဲ့နော်အမဘောမချင်းချင်းဟောင်းနေတာတွေ့ရတယ်ပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်မဘူရဲ့ဗီဒီယိုတစ်ချက်ကြည့်လာနော်သူလည်းဘာတွေဟောင်းထားလဲဆိုတာမင်္ဂလာပါရမခအရှင်မြောက်တိုင်းစစ်တမ်းနာကျုပ်ချာပြီလားမကြသေးဘူးလားဆိုတဲ့အမျိုးတွေရမခကြပြီလားမင်းမကြပါဘူး
ထပ်ပြီးတော့ပြောပါမယ်ရမခအရှင်းမြောက်တိုင်းစစ်ဌာနချုပ်ကြပြီလားမင်းရေလုံးဝမကြပါဘူးဘယ်မှာမကြတာလဲ Telegram မှာမကြတာပါ Okay okay Telegram မှာလာရှိုးကရမခလုံးဝမကြပါဘူးရမခကြပြီလားဟုတ်ကဲ့ကြပါပြီဘယ်မှာကြတာလဲ YouTube မှာကြတာပါ YouTube မှာရမခတိုင်းစစ်ဌာနချုပ်ကြီးလုံးဝတပုံခြေပွားအောင်မှာပြားပြားမှုတ်သွားပါပြီဆိုတော့ကတိုင်းစစ်ဌာနချုပ်တခုဖြစ်ဖြစ်နယ်မြေတခုပဲဖြစ်ဖြစ်တိုက်ပွဲတခုမှာကြာရှုံးချင်းနယ်မြေကိုအောင်းနိုင်ချင်းမအောင်းနိုင်ချင်းဆိုတာကလက်နက်နဲ့သူသေးကိုသေးတိုက်ပြီးတော့သူ့ဘက်ကလက်နက်ချငါဘက်ကလက်နက်ချမှာအဲ့ဒီတိုက်ပွဲရဲ့အနိုင်ရှုံးကိုဆုံးဖြတ်ရမှာမဟုတ်ဘူးမိမိအုပ်ချုပ်ထားတဲ့နယ်မြေမိမိရဲ့အုပ်ချုပ်နယ်မြေမိမိရဲ့ထိန်းချုပ်နယ်မြေမိမိရဲ့စိုးမိုးနယ်မြေတွေလက်လွတ်ပေးရတာအဲ့ဒါရှုံးတာပဲထပ်ပြီးပြောမယ်လက်နက်နဲ့သူသေးကိုသေးတိုက်ပြီးလက်နက်လေးအောက်ချပြီးတော့အញ្ញံခံပါလေပြောမှအဲ့ဒီစစ်ပွဲကိုနိုင်နေရှုံးနေတတ်မရတာမဟုတ်ဘူးမိမိရဲ့အုတ်ချုံနယ်မြေမိမိရဲ့ထိန်းချုံနယ်မြေမိမိရဲ့သိုးမိုးနယ်မြေတွေတဖြည်းဖြည်းလက်လို့ပေးခဲ့ရတာအဲ့ဒါရှုံးတာပဲရာမခရှုံးတာတက်မတော်တစ်ခုလုံးရှုံးတာပဲရာမခရှုံးရင်တက်မတော်တစ်ခုလုံးရှုံးတာဖြစ်ဖြစ်တယ်ဒါမှမဟုတ်လို့ဒါအကြောင်းမဟုတ်လို့ကဲနော်ရာမခရှုံးရင်တက်မတော်တစ်ခုလုံးရှုံးနေတယ်အဲကဲအဲဆိုတော့တက်မတော်ကရှုံးပြီဆိုတဲ့အကြောင်းကိုဝန်ခံထားတာဖြစ်ပါတယ်နော်အဲ့တော့ဘောမပူတူရတာမစိုးပါတော့စာလေးနည်းနည်းတက်လာပြီပေါ့နော်ဒါပဲလောလောဆယ် Telegram မှာတော့ရမကမကြသေးဘူးတဲ့ YouTube မှာတော့ကြတာကြရင်နော်ကျွန်တော် YouTube အဖွဲ့တွေကတော့ကြာနေတခါတင်ပြီးသားပေါ့နော်ဒါပဲကျွန်တော်တို့ကသတင်းမလည်ဘူးနော်သတင်းအမှန်ပဲတင်တာနော်ဒီမှာ Telegram လူတွေလို့ပေါ်တော်ရောပေါ်မလို့ဘူးဒီမှာသတင်းအမှန်တွေပဲတင်ပြီးတယ်တရားဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ကျွန်မင်းပြောထားတဲ့ view လေးတစ်ချက်ကြည့်လိုက်အောင်နော်ရမကကြတယ်ပတ်သက်ပြီးတော့တော့တိုက်စစ်တဲ့ကြောင့်ဝင်းထဲကိုရောက်တယ်အထက်ကိုရောက်ပြီးတော့ထဲထဲကမှနောက်ဆုံး comment center နားထီကိုဒီကောင်ကြီးရောက်သွားခဲ့တယ်ဆိုတော့သိကြတယ်အဲ့မှာမနေ့ကညညနေစောင်းအကြီးကျယ်တိုက်နေတယ်ဆိုတော့ကျွန်တော်တို့မှလည်းနည်းနည်းတော့စိတ်ဟာဒါဆိုတော့တိုက်စစ်တဲ့ကြောင့်ကြောက်တော့မသိဘူးကျွန်တော်မနေ့ညတဲ့စိတ်ထဲမှာထင်းနေတယ်တွေးနေရပါတော့နောက်တစ်ခါစစ်ကူကလည်းတွားနေတယ်ခြိတက်နေတယ်လို့ကြားတယ်ဒါပေမဲ့စစ်ကူခြိတက်တဲ့စစ်ကူကလည်းလမ်းမှာဖြတ်တောက်လိုက်ခံရတယ်လည်းကြားတယ်တချို့စစ်ကူတွေကရောက်ပြီလို့ပြောတယ်မရောက်ဘူးလည်းပြောတယ်အခုတချို့ကတော့ရောက်နေပြီလို့လည်းပြောတယ်မရောက်ဘူးလည်းပြောတယ်ဒါပေမဲ့ဒီကြတာနောက်ဆုံး confirm လုပ်လို့ရတာကတော့လုံးဝတိုက်စစ်တဲ့ရုပ်ကလူတွေနဲ့ဆက်သွယ်လုံးဝမရတော့ဘူးဆိုတာကိုနောက်ဆုံးရတယ်။ကဲနော်ဆက်သွယ်လုံးဝမရတော့တဲ့။အမမကြဘူးလို့ပြောတဲ့လူတွေကြည်ထားကြနော်။တို့ဘောမလော်ဘီတွေအစားဝင်ခံထားပြီနော်အားလုံး။အဲ့ဒီကြတာကတော့ Ryzen ရုပ်ကလူတွေကမရှိတော့ဘူး။ချောင်းထွက်သွားပြီ။သို့မဟုတ်ဆုတ်ခွာသွားပြီဆိုတဲ့တင်းစကားမျိုးပဲကျွန်တော်ပြန်ချရတယ်။ဆိုတော့ဒီနေ့မနေ့ပိုင်းမှာနေ့လေပိုင်းနေ့လေညနေလောက်ကြာကြောကျွန်တော်ကြာတာ။မနေ့ညနေလောက်ထိကไก่ท้องอ่ะกว่าที่ยันตูเนี่ยตัวเนี่ยไก่ท้องอ่ะกว่าเว้ยฉันบอกเลยสรุปไก่ท้องอ่ะกว่าสรุปเค้าเนี่ยโอ๋เนี่ยโอ๋เนี่ยจริงๆตะล่ะไก่ท้องอ่ะกว่าสรุปแล้วหลุไล่เนี่ยตะล่ะมันคันไหนกูไม่บลาปิดไหนมาจีซันตะๆๆเนี่ยตระซะปิปี้เนี่ยจีซันเบี้ยกูว่าหลุโอ๋จีอ่ะตะขวบมาวะนี่ไอ้หลุนี้สรุปหลุมันไม่ขึ้นน่ะจาแล้วเราจะไม่ขึ้นไหนเราทีนี้สรุปต้วยมีเลยป่ะเนาะสิทธิ์แท้มาเราสิทธิ์แท้มาตะนิดเนี่ยตะนิดเนี่ยเราดีกว่าจ่าเราไม่ทีนี้สิทธิ์ต้วยเลยแล้วถ้าว่าต้วยนี่มั้ยดีนี่ญาติญาติเราก็คอนฟิร์มลงเนี่ยเฉยๆลงอ่ะกูตีไล่อ่ะเฉยๆเราป่าว่าพี่สรุปจะตีเลยอ่ะลงอ่ะไม่ยากหรอกไม่ยากหรอกสรุปพี่ดีป่ะเนี่ยအဲ့တော့ဘလို့မရရလဲဆိုရင်မေးကွန်းအဲ့ဒီမှာဘလို့မရရလဲဆိုရင်မေးကွန်းရရှင်းတယ်ကျွန်တော်သိရတော့တိုင်းစလန်တာကျွန်တော်အဲ့နောက်ဆုံး comment center မှာရှိတဲ့တိုင်းမှာရှိတဲ့အရာရှိတွေနဲ့ channel city တော်တော်များကတို့ကဆုတ်ခွာလမ်းကြောင်းရှာပြီးတော့ဆုတ်ထွက်ဆုတ်ခွာထွက်သွားတာလေပြောရရင်တော့ပွင့်လင်းပြောရင်တော့ဆုတ်ပြီးထွက်သွားဆုတ်ခွာထွက်သွားထွက်ပြေးသွားတာပေါ့အချို့အဲ့ city တွေထဲမှာတချို့တရားဝေါ်ကြောင်စ city တွေတော့ရှိတယ်လို့ကြားတယ်တရားဝေါ်ကြောင်စ city တရားဝေါ်ကြောင်ဆိုတာတိုင်းရုံးသားကိုတော့ကတ်လာပြီဆိုကြတယ်အရသားလူလူပါလို့နဲ့ uniform ချုပ်ပြီးအရသားလူပါလို့နဲ့လူကြီးချားတဲ့ကိုဝင်ပြီးတော့အရသားတွေမှာရောရောပါသွားတဲ့လူတွေတောင်းရှိတယ်လို့ရှိခဲ့ဘူးလို့လူချားတယ်ဆိုတော့ဒီလူစစ်တီတွေကတော့များဒါကတော့သူ့ရဲ့သွေးကြောင်မှုကသူ့ကိစ္စပေါ့နော်တချို့စစ်တီကျတော့နောက်ဆုံးချိန်ကြီးခံချပြီးတော့မှနောက်ဆုံးချိန်မှာအခုကိုတေးနဲ့တေးပစီပါလို့ခံချတဲ့အုပ်စုကြီးရှိခဲ့တယ်အဲကြောင့်လည်းတေးတဲ့လူတွေတေးတယ်ကဲရှင်းရှင်းလေးပဲတော့ဖြေရလက်နဲ့ချပြီးဖမ်းခံမလားတေးမလားဒါပဲရှိတာဘယ်သူမှသူရတစိတ်တွေသူရဲကောင်းလို့ဘယ်သူမှခေါ်မှာမဟုတ်ဘူးနော်ဒီတိုက်ပွဲကပြန်ခံချလို့တေသွားရင်လေအလကားမျိုးစားဖြစ်တာပဲဖတ်တယ်ပဲအဲ့တော့လက်နဲ့ချလိုက်ရင်တော့အသက်ရှင်ပဲနောက်မျိုးဆက်အတွက်ပေါ့နော်ပြောစရာနည်းလေးကောင်းပါမယ်ပေါ့နော်တေသွားတဲ့လူတွေဆိုင်အဲ့တော့ဒီမှာတေသွားတဲ့လူပဲသူကသူရဲကောင်းပြောတာနော်သူတို့သူရဲကောင်းလို့ပြောတဲ့လူကတေပြီးသွားပြီမရှိတော့တေချပေါ့အဲ့လိုပဲအာလုံးဝဒီဘက်ကလည်းတက်ဒီဘက်ကလည်းဟိုဘယ်လဲနောက်ဆုံးမရတော့ဆုံးမှာဆုတ်ခွာသွားတယ်မဆုတ်ခွာလို့လည်းမရဘူးဟိုဘက်ကအခု MMD ထုတ်ပြန်ခြင်းထဲမှာဆိုရင်တိုင်းမှုကိုရအောင်ရှာနေတိုင်းမှုပဲရောက်သွားတယ်တိုင်းမှုဆိုပြောချင်တာကတော့တိုင်းမှုအထိပါဖမ်းမိတယ်ဆိုတာမျိုးကိုကိုကောင်တွေကအဲ့တော့လုတ်ချင်တာအဲ့တော့တိုင်းမှုကိုရအောင်ဖမ်းဖို့အထိစူးစမ်းတယ်။ဟိုတပ်ဘက်ကလည်းနောက်ဆုံးမှာငါတို့တိုင်းမှုတော့အကြမခံဘူးကွာ။အဲ့တော့စခန်းကတော့ဆုတ်ပြီးလို့ရတယ်။ငါတို့တိုင်းမှုအကြမခံဘူးကွာဆိုတော့ပုံစံနဲ့ဆုတ်သွားတဲ့သဘောတွေ့ရတယ်။ဆိုတော့ဒါကြီးချင်းချင်းဖြစ်တော့ MNDA တွေကတော်တော်လေးကိုအားနဲ့အိမ်နဲ့လူလိုင်းနဲ့တော်တော်လုတ်တာတွေ့ရတယ်။ဒီနေရာမှာကျွန်တော်မနေ့ကညနေဆုံးကကြားရတဲ့ information တော့တစ်ခုရှိတယ်။
အဲ့ဒါပါလဲဆိုတော့ပြတော့ရမခတော့နောက်ဆုံးတော့ကြာသွားတယ်ဒါပြောရရင်တမိုင်းတစ်လျှောက်လုံးမှာတော့ဟိုဥမြောင်းလိုက်လက်ထက်ကြာမှာပဲပထမဆုံးချိန်ပေါ့ဒါဥမြောင်းလိုက်ထက်မှာပထမဆုံးချိန်တိုက်စနစ်လုပ်တစ်ခုနောက်ဆုံးပေးလိုက်ရဆိုတော့တေးချပေါ့ဟုတ်တယ်ဒါတမိုင်းတစ်ခုပဲဟိုတစ်ချိန်မှာလူတွေစာရေးကြတဲ့အခါဘသူလက်ထက်မှာတိုက်စနစ်လုပ်တော့ပြုတ်သွားတာလဲဆိုရင်ဥမြောင်းလိုက်လက်ထက်မှာဆိုတော့ပေါ်လာမှာပဲဒါကျွန်တော်ပြောရမှာစာရေးကြရင်အဲ့တိုင်းရေးကြမှာဘသူမှအဲ့တော့ခြံရေးမှာမဟုတ်ကျွန်တော်လည်းခြံရေးမှာဘသူမှခြံဘာလို့ဆိုတော့လာရှုတိုက်စစ်ဆန္ဒပြုကြည့်ဟိုကိုကန်တကိုကန်တပုံတွေကတက်ပြီးတော့တိမ့်ပိုင်နိုင်ခဲ့ပါတယ်ဘသူလက်ထက်မှာလဲဆိုဦးမြောင်လိုင်းလက်ထက်မှာပါလို့ပဲရေးမှာအဲ့တိုင်းရေးမှာအကုန်လုံးอ่ะဆိုတော့အဲ့ဒါတော့ဦးမြောင်လိုင်းတမိုင်းကျွန်တော်တို့တမိုင်းမဟုတ်တော့ဆိုတော့ဒါလေးอ่ะစိတ်ဝင်စားဖို့ကောင်းတဲ့ကိစ္စလို့ကျွန်တော်ပြောချင်တာပေါ့เนาะဆိုတော့ဒီနေရာမှာအဲ့ဒီ MNDA တွေကနေ Union MNDA အင်ဂျီဝတ်ပြီးတော့အညာသားတွေကဝင်တိုက်ပေးနေကြပြီမယ်အညာသားတွေနဲ့ Union တယောက်တွေလို့တော့ကြားတယ်ပေါ့ဗျာထားပါတော့ဘလို့ပြပါဒါလေးကကျွန်တော်မဆွဆွဲချင်ပါဘူးမဆွဆွဲပါဘူးဒါပါဆွဆွဲလဲအချို့တွေကဆွဆွဲမခံဘူးပြမြန်မာတွေကဆွဆွဲမခံတဲ့လူတွေရှိတယ်အဲ့တော့ပြောတော့နော်အဲ့တော့ပသိမ်မှာစင်ဖြူတော်ရှာဖို့တွေအမိန်ပေးထားတယ်ကဲဘာကြီးလှုပ်ရှုပ်နေတာပေါ့နော်နော်တရားဝင်တိုင်းရမခကြတဲ့အချိန်မှာဘာဘာကြီးလှုပ်ရှုပ်လဲဆက်ကြည့်အောင်ရမခင်းစောင့်တဲ့အလုပ်သမားတွေညဘက်ရိုက်ကူးခဲ့တဲ့စင်တကောင်းရဲ့တပ်ပုတ်ထွက်လာပြီးတော့နောက်မှာတဲ့စင်ဖြူတော်ရှာဖို့အတွက်ကိုတဲ့နေပြည်တော်ကအမိန်ပေးခဲ့တယ်လို့ BBC ရဲ့သတင်းရင်းမြစ်တွေကပြောပါတယ်တဲ့ဆိုတော့သူရေးထားတာဖတ်ပြတာနော်ဘုံကြီးမယောင်းလိုက်ပါဝဲတဲ့စကောင်းဆောင်ဆက်ဆက်ဟာတဲ့စင်ပြိုတွေကိုအလိုရှိကြပြီတော့မြန်မာပြည်မှာစင်ပြိုတွေဆက်ရက်ကောင်အထိပေါ်ထုံးပြီးပြီလို့သတ်မှတ်ထားကြပါတယ်တဲ့အာနာရယူပြီးတဲ့အာနာသိမ့်ပြီးတဲ့နောက်သူရေးတာနော်အာနာရပြီးတဲ့နောက်2022မှာတဲ့ပေါ်ထုံးခဲ့တဲ့စင်ပြိုတော်ရထာဏနကကိုတဲ့ဘုလိုမှုကြီးမောင်လည်းကအလွန်တမိုးထားတယ်လို့စစ်ရုံးတဲ့ညစ်ဆက်သူကပြောပါတယ်တဲ့စင်ပြိုတော်ရထာဏနကရဲ့သတင်းကိုခေါင်းကြီးသတင်းဖြစ်ည၈နာရီမှာတော့နဲ့မကြာခဏထုတ်လွှင့်တက်ပြီးတော့သတင်းမျက်နှာဖုံးတွေမှာလည်းပါဝင်တက်ပါတယ်တဲ့2023မှာပြုလုပ်တဲ့စင်ပြိုတော်ရထာဏနကရဲ့တနည်းပြမွေးနေ့လုံးကတဲ့ဘုလိုမှုကြီးမောင်လည်းကစလို့စစ်ကောင်စီတပွဲလုံးတက်ရောက်ခဲ့ကြတာဖြစ်ပါတယ်တဲ့ဒီသတင်းအပြည့်စုံပါဝင် BBC ရဲ့အုတ်လိုက်တဲ့နေ့ချုပ်ကိုဖတ်ရှုနေပါပြီဆိုတော့ကျွန်တော်လည်းအဲ့ဒါဖတ်ပြီးတော့လို့ BBC ကရေးတယ်လို့ဟိုစင်ပြူရောရှာဖို့တော့ကိုနေပြီးတော့အမိန်ပေးတယ်လို့ BBC ကရေးတယ်လို့ဒီနေ့တွေနဲ့ဆိုအဲ့ဒါလေးကြည့်ပြီးတော့ကျွန်တော်လည်းဘာမှမပြောချင်ပါဘူးပြောဝင်ပုံပါတယ်เนาะအဲ့တော့ကျွန်တော်ဒီနေ့စပေါ်တက်လောက်ပါအားလုံးပဲကိုကြီးသားကဲဒါကတော့ကျွန်မရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ရမခတတိုင်းလုံးကြာသွားတဲ့အချိန်မှာအပကစင်ပြူလိုပဲရှာနေတယ်ဆိုတော့အကြောင်းလေးပဲဖြစ်ပါတယ်နော်ဟုတ်ကဲ့ခုကြည့်လိုက်ရတဲ့ဗီဒီယိုကတော့ဘောမဒီရဲ့ကြည်ခွေခန်းဘောမဒီရဲ့ရက်ကွက်ကဘာပြက်ဆိုတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်ခင်ဗျာအစားဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါတယ်ညကြမှာကျွန်တော်နောက်ထပ်ဒီနေ့ဘုံနဲ့ပြန်ပြီးတွေ့ကြမှာနော်